ကောဇာတက္ကရေ1269ရာ49ခုကောဇာတက္ကရေ1369ရာ66ခုနှစ်ခုနေုံလာဇန်9ရက်အောင်မင်းမြို့မဟုတ်ဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပွဲကွဲအမှတ်300နှစ်ဆယ်ကိုမှာ တရားဝင်တရားအထုတ်နေကြတဲ့ယောဂီပုဂ္ဂိုလ်တော်ဇင်အပေါင်းတွင်နှင့်တကားဝတရားတော်များလာရောက်ပြီးနာကြနေကြတဲ့ဒီတရားတော်မှတို့ကိုကျေးဇူးတော်ရှင်မိုးကုတ်တရားတော်ဘုရားကြီးရဲ့ဥပနိဒယအတိုင်းယင်းနေ့အထမနေ့နန္ဒခင်ပဋိစ္စသမုပ္ပါဒ်သစ္စာ၄ပါးတရားတော်များဖြင့်ဆက်လက်ပြီးတော့ကျေးဇူးပြုလို့ဟောကြားမှဖြစ်ပါတယ် ယနေ့ဒီတရားတော်မှာတွေ့ကိုကျေးဇူးပြုလို့ဟောကြားပေးရမယ်ပဋိစ္စသမုပ္ပါဒ်သင်္ဍန်တရားကအမောင်50အလင်း50ဆိုတာကိုဟောပြောပြီးတော့လာခဲ့တာမှာယနေ့ရောက်ရှိလာတဲ့အမောင်ကလက္ခဏဉာဏ်ပေါ်မှာဖော်ထားတဲ့အမောင်ပဲမောင်ပါလေအမောင်50ရှိတဲ့အထဲမှာဒီနေ့ လက္ခဏဉာဏ်ပေါ်မှာဖော်ထားတယ်ဆိုတဲ့ဒီအဝိဇ္ဇာမှောင်ကိုအလင်းဆောင်ရမယ်လေလို့ဒီလိုသဘောပေါက်လက္ခဏဉာဏ်ဆိုတာကအနိစ္စလက္ခဏဒုက္ခလက္ခဏအနတ္တလက္ခဏဆိုတဲ့လက္ခဏယင်၃ဌာန်လက္ခဏယင်ဘယ်နှဌာန်လဲအဲ့ဒီလက္ခဏယင်၃ဌာန်ရဲ့အပေါ်မှာပိုင်းပိုင်းနိုင်နိုင်ပိုင်းပိုင်းခြားခြားဉာဏ်နဲ့ဆုံးဖြတ်ပြီးတော့ ဒီတယ်ဆိုတဲ့ဒီညာကိုဒါလက္ခဏညာလို့ဒီလိုခေါ်ရပါတယ်အဲ့ဒီလက္ခဏညာကိုဒီနေ့ခန္ဓာညာရောက်ပဋိစ္စသမုပ္ပါဒ်နဲ့ညှိနှိုင်းပြီးတော့ကျေစုပြုလို့ဟောကြားရမှဖြစ်တဲ့အတွက်ကြောင့်လက္ခဏညာအနိစ္စဒုက္ခအနတ္တတိဟုသောလက္ခဏညာဒီသုံးခုပေါင်းလဲပေါင်းလိုက်တော့ဘာဖြစ်သွားသလဲဆိုတော့ဒီခန္ဓာကိုယ်ကြီးကအတုပခန္ဓာစဉ်စစ်ဖြစ်သွားတာ အနိစ္စလက္ခဏာယဒုက္ခလက္ခဏာယအနတ္တလက္ခဏာယဆိုတာကလက္ခဏာယင်၃ဌာန်ကဗမာလေခန္ဓာပေါ်မှာဒီခန္ဓာထဲမှာဒီလက္ခဏာ၃ခုကိုရှားမှာအဲ့ဒါဒီခန္ဓာထဲမှာလက္ခဏာယင်၃ခုကိုရှားလို့ဒီလက္ခဏာ၃ခုကိုတွေ့ပြီးဆိုလို့ရှိရင်အဲ့ဒီတွေ့တဲ့ဉာဏ်ကဒီအနိစ္စဒုက္ခအနတ္တဒီခန္ဓာကြီးကိုဘာလို့မြင်သွားပလဲဆိုရင်အတုပလို့မြင်ပြီဘာလို့မြင်မလဲ ဒါကြောင့်မလို့ဒီလက္ခဏာယင်၃ဌာန်၃ဌာန်ရဲ့အတုပလက္ခဏာယင်ဆိုပြီးတော့လက္ခဏာ၄ခုရှိတယ်။ဘယ်နှခုလဲ?ဘယ်သူတွေလဲ?အနိစ္စဒုက္ခအနတ္တအတုပါ။အတုပါကဒီခန္ဓာကိုယ်ထဲမှာလက္ခဏာ၃ဌာန်မဟုတ်ဘူး။အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတဲ့လက္ခဏာယင်၃ဌာန်ကို ညံပြင်ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ခြင်းချ၍သိနိုင်ကြမှသာလျှင်ဒီခန္ဓာကအတုပါခန္ဓာဒီခန္ဓာကပါခန္ဓာလေအေးအဲ့တော့အတုပါခန္ဓာဆိုတာကအနိစ္စလက္ခဏာညံဒုက္ခလက္ခဏညံအနတ္တလက္ခဏညံရမှသာလျှင်အတုပါလက္ခဏာထင်နိုင်မှဖြစ်တဲ့အတွေ့အကြုံထောအတုပါလက္ခဏာကိုထင်ရှားပါစေခြင်းကြောင့်ငါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအရာစကြောပြီမုံဝဲလို့ဝန်ကြောင်းတိုက်အတွင်မှာသရင်သုံး
ye, wutu za jiang, paya jing koro miya hoja ro mulo. To ye handa di to, pueji, ma ben leyen toda badi, menyan ponyango yagere. Toda badi, menyan ponyango yagere, tepien, winiya tada wananda, hudo miya do ye, boma. Tanaji, garuna maha, garuna, miya miya do muto, to loga to de, dea ba shin pide, tapin yu miya swa paya shin koro miya ji, tanda no ma kei nere. Mahakaru nyan nyan sa shi to nyan no bong kong no bong go ayong yu lo.
ဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဂုဏတော်ပေါင်းအာယုံပြုလို့ရှိခိုးပူဇော်ဖို့ပြောမှန်လျောင်းကတော်ပြကြတဲ့နာထိုဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတော်မူခဲ့တဲ့ပရိသတ်သမုပ္ပံဒေသနာတော်ကြီးကိုလူဘိနေနန်းလင်းကြပါစေခြင်းကြောင့်ဟာပါဠိမဲ့ပဲမြန်မာစကားတန်တဲ့နဲ့ကျေးဇူးပြုဝေဟောကြားတော်မူခဲ့တဲ့ ဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတော်မူခဲ့တဲ့ပရိသတ်သမုပ္ပါဒ်ဆေဝိဉ္ဇေသနာတော်ကြီးကိုကြည့်ပြီးတော့အင်္ဂါ၁၂ပါးရေးတွေ့ကြည့်ကြရအောင်အင်္ဂါ၁၂ပါးဆိုသည်မှာဝိဇာသင်္ခါရဝိညာဏယုတ်သလဟန္တာဝေဒနာတဏှာဥပါဒံကမ္မဘဝသာတိသရမရဏ အင်္ဂါ၁၂ပါးဟာပုဂ္ဂိုလ်တ္တဝါတို့ရဲ့ခန္ဓာဖြစ်စဉ်တဲ့မိမိတို့တို့ရဲ့ခန္ဓာဖြစ်စဉ်အဲ့ဒီခန္ဓာဖြစ်စဉ်ဟာအင်္ဂါအနေနဲ့ကြည့်မယ်ဆိုရင်ဘယ်နှပါးရှိလဲအဲ့ဒီအင်္ဂါ၁၂ပါးတိဘယ်လိုရပ်တည်ပြီးတော့နေကြတာလဲဆိုရင်အကြောင်းအကျိုးဆက်ပြီးတော့ဖြစ်ပေါ်နေကြတာအကြောင်းအကျိုးဆက်ပြီးတော့ဖြစ်နေကြတာတွေ့အဲ့ဒါတွေကိုပဲခန္ဓာရဲ့ဖြ
ဒီကနေ့ဒီနေ့ကျွန်တော်တို့ဒီနေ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 
ဝိဇ္ဇာယင်ခံတာလေဥပါဒံကံကြောင့်ယုံနံဘောတဏ္ဏအယင်ခံဥပါဒံကံကြောင့်ယုံနံဘောအဝိဇ္ဇာယင်ခံတာလေဥပါဒံကံကြောင့်ပေါ်လာတဲ့ဆိုတဲ့ယုံတရားနံတရားတွေအဲ့ဒီယုံတရားနံတရားတွေဖြစ်ပေါ်ပြီးတော့နေကြတာတွေကိုပဲမသိကြတဲ့တို့ကြောင့်ပုဂ္ဂိုလ်တတ္တဝါတို့ရဲ့တဏ္ဍာမှာမသိခြင်းတိဟုတော့တရားကအဝိဇ္ဇာမသိတာကဘာကိုမသိတာလဲဆိုတော့ယုံနံခန္ဓာကိုယ်ကသူသိရလားပြစ္ဆုတ
ဒီလိုပဲတရားစကားပွဲမှာဟောကြားတော်မူလို့ထိုယဟန်တို့ရဲ့စာပြေးသွားပြီးတော့နေရတဲ့အတွက်ကြောင့်ကိုခန္ဓာဖြစ်စဉ်ကိုမှာကိုအာယုံဆိုင်နိုင်သေးလားခန္ဓာကြီးရဲ့ဖြစ်စဉ်ကတော့ပုဂ္ဂိုလ်သတ္တဝါငါသူတော်ဝါလာယုံနေတယ်လားပုဂ္ဂိုလ်သတ္တဝါမဟုတ်တဲ့ခန္ဓာငါးပါးမြတ်တည်တည်သားဖြစ်တော့ယုတ်တရားနန္တရားဟူသမျှတွေကဖြစ်ပေါ်လာခြင်းကတခြားတဲ့လားစာတိတယ်လား အဲ့ဒီခန္ဓာငါးပါးတွေပြည့်သွားခြင်းကပါလေသရမရဏဒါရမို့လို့ဒီခန္ဓာငါးပါးယုံနဲ့နှစ်ပါးတွေကဖြစ်ကောမဖြစ်ဘူးလားပြည့်ကောမပြည့်ဘူးလားပုဂ္ဂိုလ်သတ္တဝါငါသူတစ်ပါးလေးလားဖြစ်ပြီးပြည့်နေတာလေလားဒါပေမဲ့သိရလားဆိုတော့မသိတာကတခြားတယ်လားအဝိဇ္ဇာတယ်လားဒါဖြင့်ဒီယုတ်တရားနန္တရားတွေရဲ့အပေါ်မှာလည်းဒီအဝိဇ္ဇာတွေဟူသောအမှောင်ကြီးကလည်းဖုတ်လွှမ်းပြီးတော့ထားသည်မထားဘူးလား အကြောင်းအကျိုးစံပြီးတော့ဖြစ်နေတယ်ဆိုတဲ့ပဋိစ္စသမုပ္ပါခန္ဓာစဉ်ရဲ့ပေါ်မှာလည်းဒီအဝိဇ္ဇာမှောင်ကြီးကဖုံးအုပ်ပြီးတော့ထားသလားမထားဘူးလားအဲ့ဒီနှစ်ခုမနေ့ကအလင်းဆောင်ပြီးသွားပြီနော်ဒါဖြင့်ဒီအကြောင်းအကျိုးတရားတွေဆက်စံပြီးတော့ဖြစ်ပေါ်နေကြတယ်ဆိုတဲ့တရားတွေဒီဖြစ်လာနေမကြမြင့်မိမာပြည့်ရတယ်ဆိုတော့ဖြစ်ပြီးတော့မပြည့်ဘူးလားအဲ့ဒီဖြစ်ပြည့်ကြီးဟ
Mabiane. Bebo Mavale. E. Pijin Pijin de Yadre, Boma Po Octane Soragale, Oiza Mong Bamongle. I mean, Pilade Soraga, Papilu Piladale, Milu, she, and Diragamari, Tabe, then Kara Neza. Nabi, Winging Nayo, Nalada, Panda, with an asso that they are alone with her.
ဒီအကုန်လုံးဝိညာဉ်ရဲ့နာယုတ်ရဲ့တတ်လာရင်လားဖန်တာဝိရတရားပဏ္ဏပါတယ်အဲ့ဒီတရားငါးပါးဒီပင်လေဝိညာဉ်ဒီဘသူကြောင့်ဖြစ်ဝိညာဉ်ဆိုတဲ့ဒီတရားကတတ်ဘေးသင်္ခါရနတ်ဘေးခန္တိကုံသောတရားဟုသမ ्या တို့ထဲမှာအဝင်ပါဖြစ်ပါတယ်ဆိုတဲ့ဒီဝိညာဉ်ဟာသင်္ခါရသင်္ခါရဆိုတဲ့ဒီတရားကပြုပြင်စီမံလို့ဖြစ်ပေါ်လာတာဘသူကပြုပြင်လို့ဖြစ်လားသင်္ခါရဆိုတာကတရားတရားလ
Tapi di wujud ni aku jilat jiwa, ajang biubin lo pih bolar dah. Betul biubin lo pih bolar dah. Ajang biubin lo pih bolar dek, ajau dia. Ajang biubin lo pih bolar dek. Adi dia aku di wujud aku balu biubin le, tengkar ada dia, balik dia le. Tapi wujud yang betul pih me, nayo walai betul jang pih de. Nayo zuran dia dia kala mimi gogo pih nai le, soan yang tadi siye lah. Tumya biubin pih ma pih ada. Wenyen sura di niaga biubin mabui di nayo bawa. Eh malah di nayo sura di niaga turabar biubin siman bui mazal leye. Pipo birolare dua jauh nayo gonda cantik alu biwa malah tengkara daya la. Tengkara daya lu sugrega mimiroga belu tu bawa la yam le. Ajang biubin lu pilar le ajud daya lu di lu tu bawa la yam. Tapi nayo jang betul pio me. Kami tak layar na halat lugu tu, kita boleh orang tu suan sah naik la. Kecuali apa yang berada la, jangan dia agak. Jangan dia agak betul le, nayo. Nayo kan apa yang berada la itu kita boleh kunci la. Okey mula. Nayo apa yang berada itu kita kunci la, mula. Tapi malu, nayo apa yang berada kita boleh la de, eh dua jam dah la yang tak layar na sore dia agak la, tercah dia la, tengkar dia la. Tak layar na jangan betul ke me. Hanya hat, mimi korang, mimi ha, mimi, pih dah la, tu lewat juga yang belu pih dah. Tu lewat sura betul le, nala yerana betul balik, nala yerana juga si mampi mandali yang pih bawa kuih yare, dua jam pandan te yahan te chat te yala, tengkar te yala. Ajaun juga yang lu pih bola ye, adi te yadi tengkar te yah. Ajaun juga yang lu pih bola ye, pandi ya balik. Adi ajo dia aku tengkar dia dia, tapi pandai jauh betul pih me. Wenana sore dia galai mimi korang mimi kah mimi pihun naik naik suai tadi siye lah. Betul kah pihun beli amle? Pandai kah pihun belu pih bolar eh ajo dia pih deh dua jam pandai kah jauh wenana kah tercela ajo dia lah. Adi ajo dia aku balu biu amle tengkar lah. Balik ale. Adi lo tengkar lah lo solai dega ajo pihun lo pih bolar eh ajo. Bengkana lu solai kereka belu dia mle, ajaun biubin lu pi bolar eh, ajaun dia, ada ajaun gua biam yang tinggi lah no, gua ni wira nali gua suh ni dek, wira nantalau nasi lah bo, ni wira nantalau nasi, ajaun bayar lah, mabane itu ajaun gua biam tinggi ya, ajaun gua balu balu, dah gua nyanyi ni ni biar ini bisa pergi ke hanya lu di lu biar, ajaun gua biam tinggi ya. Tapi ajaran gua biasa ini, belu shua mle, diwira naga belu shua mle, tengkara lu shu, belu shua mle, tengkara solega gua belu nala laya mle. Ajaran biubin lu pi bolare judeya, ajaran biubin lu pi bolare judeya, daya mulu tapi, wenye na yuwe na laya na ya panda ya wira na ya sura di dia ngapa, masih bula? Adi dia ngapa aku longga do tengkara ajaun dia de jubin siman lo pipo lare dua jang tengkara dia dui wenye halé tengkara jubin belu pita nayo galé belu jubin belu pita wenye pita wenye jubin belu pita nala yana galé belu jubin belu pita handa galé belu jubin belu pita wira galé belu jubin belu pita. Tapi ini nampak gue mampane deh, wenyi nanya utan lagi deh, nampak dah awir nanya sore. Di tiang apa gue mian suam biasa jengkorom mian jika tapi kan tinggung lo, kan apa tiang hutan mian leha. Bingkara ajaun dia de, jubin siman lo, jubin siman piman pi bolar de, dua jauh bingkara tiang dui, bandi dia de. Kita gue ledu esu me lo sore kaje dah gue nari macam si klima bau lah. Biar ni deh, anak awak masih bula. Kau macam ada deh, terbawa awak masih bula. Adi nak kau kata cahala, ajaun dia lah. Adi ajaun dia, napa ayung dua naga, biubin bela bego, pasi kelipo. Tapi memang yogi bego gua sura, bagus pesi gua sura. Cahsi kelipo, kujaya, kujaya jengki, masih lor aku, tiro tiro mabiau bula. Eh, jila jila gua si deh lah.
Betul masih dah le. Jangan zikali. Masih dah bu. Lo shoot dah. Jangan mabahu dah. Jangan bahe lah. Kusu ni deh tema. Jangan mabahu. Jangan zikali gua dah. Belum shoot ni dah le. Masih dah bu. Lo shoot. Jangan zikali deh deh kali shoot ni dah. Jangan gua biang bi mending ada bu. Hala. Jangan gua biang tinggi. Belum lo am le. Gua nyata beri nyata. Cekan dah deh tu jang. Oh ayung dua dah. Jangan napa jang. Pih bolah deh. Jangan zikali jodi ali belu tu dia. Dan so yang sih ni. Ada mula. Dan siapa nama tinggal ini dua jam. Jam tiga pukul lima. Ayam dua ada. Jam tiga enam baga. Pasu pukul lima. Pukul lima ada. Jam tiga lima. Mesti ada. Tinggal ni kalau yogi bawa ke. Sulai sulai ke. Ini jam tiga lima. Belum siapa mula. Tengkar ada dia. Pada yang le. Tengkar ada dia le. Ini tengkar ada dia le. Kau punya ni jilai jilai ke. Mesti ada. Belum siapa mula. Pada yang le. Tengkara tiyali. Nabi tengkara tiyali suraka. Badu piu bin lupi lada. Ajaun tiyali piu bin lupi lada. Badu piu bin lupi lada. Nabi ajaun tiyali. Ajaun tiyali wengen boni de. Kaida mati. Ajaun tiyali tengkara sura tiyali shirila. Asalega mishirala. Shibima mishirala. Dunia ma badu go saathu gere. Wengen go saathu gere. Wengen pi boni de. Kaima ajaun tiyali gore. Tengkara tiyali mishirobu. Asalega mishirama. Shibima. Masihlah, wenyen satu lagi dia tu jang tu masihlah. Wenyen aku pihkun beri ni ni tu kan biar biar. Yang malu di tengkar dan tengah ni, nisa kaimian ni lelu biaya di tengkar na sura tengah lihat nisa kaimian de tengah na nisa makaimian de tengah la. Kata cajang, kata cajang makaimian bu biaya dah la biar dua lula. Biar dua mangu, apa lu di dalam sura? Ajo dia boleh dah gua cipi dia la. Ajo dia boleh dah gua cipi la, biar dah gua mesti jauh la. Biar tuan bi sura bilai ya dua dua jauh hari tengkar dah sura ajaun dia le di nisa lah nisa. Bagu cipi dia le sura tu biar tuan dia lekan aku cipi dia. Ada mula ajaun dia satu lah aku cido anpin di ajaun tengkar dah dia di pipi biar tuan dia lu dia le dua jauh nisa lah nisa. Tapi ajaun dia ramah nisa pipi ni dia lah bi tu biu biar lu pipi bolah le ajaun dia di hudo di tengkar dah dia aku kaimi wa. Dulu le bahpi oma le. Biar umah ber, dulu le, biar umah ber, bahagian dulu le, ajau nisa mu, ajau nisa, apa le? Ajau nisa mu, ajau nisa, ha, bahagian ni biar dah le, sura sulai deh le, wenyi le bolah lo, jangan sekali bolah lo, jilai jilai ko, si dah tu ya dalam, masih dah tu ya, masih dah dah ko, biar dah kat jalan nama deh ti lah, masih dah bulu biar dah kat jalan nama tengah bala. Pienya mereka ni baga, pipi pipi dek sama, lekna aliku miena. Pienya mereka ni baga, terus miena la, lekna miena la, terus lekna la, pipi dua de lekna la. Tapi pipi bola de, wenyen de aliku, pipi bola de, pipi pipi la de, dua jauh anisa. Wenyen tu de aliku, pipi la de, terus la pipi bola, pipi pipi la de, dua jauh wenyen de aliku, terus la anisa la. Pipi dua de aliku, lekna. Pipi dua de aliku. Tapi yang wenyen ni bah bah lekana sih lelalu miro. Aneiza lekana, ini aneiza lekana. Ajaun dia pihon tensi le tensi le kau. Di wenyen sura tengah le di, di sana dia lah tengkara lah. Wenyen tengah le di tengkara. Ini tengkara tengah di aneiza, tengkara tengah di. Ini aneiza sura di sana jadi dah lah lekana jadi dah lah. Tapi yang tengkara tengah di bah lekana sih. Aneiza lekana sih lelalu ti lagi di sana lah niyan lah. Tapi nak cakap lagi, wenyen yang betul pi, nayo pi dia cuma wenyen sih deh lah. Wenyen masih ada dia jang jang dia di kaimi ye lah. Jang dia mac kaimi deh, jang dia agak pi pi lelu pi bola deh. Nayo dia di depan dia lah, tengkar dia dia lah. Eh di tengkar dia dia ni pi lah deh, solo cile cile kau sih dah tu ya lah, masih dah tu ya. Masih tu bulu sura dua jang nayo dihudo di tengkar dia di nisa lah, nisa. Kecang aku cie di dah lah, lekna aku cie di ya lah. Nisa ni lekna apa? Eh, ni zaman lekana belu ti lagi ni, ni leh banyak. Ni zaman lekana ni, banyak balik. Nanya ujang betul pi me. Nala ye dah nanti, ujang dia pi belu pi bola de, dua ujang dia dia la tengkar dia la. Eh, ni tengkar dia ni pi bola de cuma ujang dia si de. Dia ujang dia dah mah, makai memilih ni, yang ni pi si de so ye. Nala ye dah nanti, aku kai memilih mula. Ni ane jila jila aku si de. Masih dah aku tui deh dua jam. Jom dia piu belu pi bola dah kat nala ye dah ha anisa. Jom dia piu belu si malu pi bola dah di depan la anisa la. Biar dua dah liga. Lekana biar dua dah liga. Tiga dah liga. Nian. Jangan nala ye dah le balik lekana.
อันนี้สารเลขนาดยังอันนี้สารเลขนาดสี่เดือนลูกไม่ยังอ่ะไม่ได้อยู่ละแต่เป็นตั้งหลายนายจ้องไปดูพี่แม่พันตาเดียดีที่จ้องพี่ตาละจ้องเดียจ้องละจ้องยังพี่ละเดียจูเดียพี่เดียด้วยจ้องพันตาดีบาดเดียเดินขาดาเดียบาดเดียบาลีอันนี้เดินขาดาเดียลีพี่เดียด้วยจ้องพันตาหาใครเมียมาละสวยอันจ้องอันนี้สามูอันจูอันนี้สามูดาเป็นพันตาลีพี่ละดาดีที่จ้องพี่ละดาละอันนี้สาระ อันนี้จะเลี้ยงเพื่ออะไรส่วนลูกกูพี่เองกูเจ๊เจ๊จีเล่จีเล่ก็สีดาดูยาดละมาสีดาดูยาดละไม่ใช่เราดาดีเดชาละอับเบียละอับเบียดีบาวาเล่เลขนาอับเบียดีดาเป็นพันตาบาเลขนาสิอันนี้จะเลขนาสิเดี๋ยวตีทางกันเดชาละเนียนละตีเดียนดีปานเนียอันนี้จะเลขนาเนียพันตาจะเอาไปดูพี่แม่เวรนาดีจะตุ้มยาพี่แม่ลูกพี่บอกละเดี๋ยวจะเอาเดชาเดียละเต็งขาดาเดียละ เอ้ยเป็นการเดียร์ลีพี่บอกละได้เคยมาพันตาจังพี่อะไรวิรณาดีหูต่อที่เป็นการเดียร์ลีใครเมียมาละมาใครเมียบุลาสวยเป็นลูกพี่มาเลยมาใครเมียนะบาปีลูกพี่ในนั้นเลยสุดอ่ะจ้องอันนี้สามุอจูอันนี้สามุอจ้องอันนี้สามุแกเนี่ยเนี่ยจีเลจีเลก็วิรณาดีหูต่อเป็นการเดียร์ลีพี่ตัวเราไม่ด้วยเอาเบียดาด้วยนะก็ตามมาได้ที่ไม่ใช่เราบุลูพี่นะก็ตามมาเป็นการบ้านนักกูเล็บบ้องเล็บบ้องก็ตุ้นนักกูว่าบาปีเลยเบียดเล็กขนาดเล็กกูจีบีเราไม่ใช่เรา
ဝေဒနာလေးကသင်္ခါရအနိစ္စမြင်လိုက်တာလေးကလက္ခဏာအနိစ္စနဲ့လက္ခဏာပေါက်တိရာကညာဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဝိညာဉ်အစ္စဝေဒနာဆုံးရှိပါတယ်ဆိုတဲ့ကျွတ်မဲ့အုတ်တော်အလုံးစုံသောခန္ဓာ၅ပါးခုသမျှတွေဟာ သင်္ခါရအကြောင်းတရားတွေပြုပြင်စီမံလို့ဖြစ်ပေါ်လာတဲ့အကြောင်းကျုပ်သင်္ခါရတရားတွေအကြောင်းပြုပြင်လို့ဖြစ်ပေါ်လာတဲ့အကြောင်းဘာတရားတွေလဲအဲ့ဒီသင်္ခါရတရားဒီပဲလျင်အနိစ္စမြဲသလားမမြဲဘူးလားဘာကိုကြည့်ပြီးတော့သိရတာလက္ခဏာကိုကြည့်ပြီးသိရတာလေဖြစ်ပြီးပြတ်သွားတဲ့လက္ခဏာလေးကြည့်သိရတာမြဲတယ်လားမမြဲဘူးတဲ့လားအေးမမြဲဘူးလို့ဘာကြောင့်ပြောနိုင်တာလဲဆိုရင်အပြည့်လက္ခဏာကိုကြည့်
ဘာလဲအနေစာတွေလားအနေစာတွေပဲလို့လက္ခဏာကိုကြည့်ပြီးတော့သိနေတဲ့ညာကလက္ခဏာညာဘာညာလဲဟိုကပြေပေါ်လာတဲ့သင်္ခါရတရားလေးတွေဖြစ်ပြီးပြည့်တဲ့အတွက်ကြောင့်ဘာလဲအနေစာသင်္ခါရတရားဟူသမျှတွေဒီဘာလဲအနေစာသင်္ခါရတရားတွေဖြစ်လာရင်ဘာပါလဲနောက်ဖြစ်ပြီးဖြစ်လာရင်အကြောင်းပြုပြင်လို့ဖြစ်ပေါ်လာတဲ့အတွက်ကြောင့်သင်္ခါရတရားတွေဒီဘာတရား ဝိညာဉ်စားကြည့်တော့ခန္ဓာ၅ပါးတရားတွေဒီဘာတရားတွေလဲသင်္ခါရတရားအဲ့ဒီသင်္ခါရတရားတွေဒီဖြစ်ပြီးပြည့်တဲ့အတွက်ကြောင့်ဘာတွေလဲအနေစာသင်္ခါရတွေဒီအကြောင်းအနေစာမို့အကျိုးအနေစာအကျိုးတရားကသင်္ခါရနော်ဒါမှမဟုတ်အကြောင်းအနေစာမို့အကျိုးအနေစာဆိုရင်ဖြစ်ပေါ်လာသမျှသောသင်္ခါရတရားဟူသမျှတွေကအနေစာလားအနေစာဘာကြည့်သိတာလဲလက္ခဏာကြည့်လို့သိတယ်လက္ခဏာကြည့်ပြီးသိရတယ်ဆိုတော့လက္ခဏာကြည
ဖုံးထားတဲ့အမောင်းလက္ခဏာညံပေါ်မှာဖုံးထားတဲ့အမောင်းနဲ့အဲ့ဒီအမောင်းကိုအလင်းဆောင်နေတာနော်ဟုတ်တယ်မို့လားဖြစ်ပေါ်လာသမျှသောသင်္ခါရအကြောင်းတရားတွေပြုပြင်စီမံလို့ဖြစ်ပေါ်လာတဲ့အကျိုးတရားဟူသမျှတွေဒီတရားတွေလားသင်္ခါရတရားတွေလားအဲ့ဒီသင်္ခါရတရားတွေကိုကြည်လက်ကြည်လိုက်ကောရှိသေးလားဟောဘာဖြစ်လို့မရှိတာလဲအကြောင်းအနေစာမို့အကျိုးအနေစာအကြောင်းအနေစာမို့ အဲအကြောင်းအနေစာမို့အကျိုးအနေစာဖေးရဲ့လို့သိတာကတခြားလားညံလားဘာကိုကြည့်ပြီးသိတာလက္ခဏာကိုကြည့်ပြီးတော့သိတယ်အတွက်ကြောင့်အဲ့ဒီသိတဲ့ညံသည်တခြားညံလားလက္ခဏာညံလားဟောဒါလက္ခဏာညံပဲခန္ဓာညံရောက်မှသူကသဘောပေါက်မေဟုတ်တယ်မို့လားဖြည့်ချင်းပြည့်ချင်းတရားတွေကိုမှညံနဲ့မမြင်ဘူးဆိုလို့ရှိရင်ဒီတရားဟာဒီနေ့လက္ခဏာညံနှက်ပြန်ကြရင်မဲ့ညံမော်ဖုံးထားတဲ့အဝိဇ္ဇာမှောင်ဆိုပိုးပ
ဒီကနေ့ကျင်းခိုင်ကြံလေကြည့်လိုက်တော့ညံကဘာကိုမြင်းနေတယ်လဲဆိုတော့ပြက်တာကိုမြင်းနေတယ်ညံကဘာကိုမြင်းပြက်တာကိုမြင်းနေတာလေးကိုပဲဆက်ပြီးမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးလို့ပွားများပေးရမလားမပေးရဘူးပွားများပါမြားလဲပွားများပါမြားလာလဲလာကောပွားများပါမြားမှာဖြစ်မယ်နော်မြင်နေရတာကအပြည့်မြင်နေရတာက
เอ็นอาโกเบคัตเลเลบาลุกไปเนี่ยมั้ยปัวเมียบีเมกะติสสาเยบาวิตัปปะกิสสะเอนี่หลุปัวเมียปี้บาเมียแลเมียแลอเมียลาก็นอกกะญานอ่ะเบลุตีลามะเลยสรอะเนสะโลก็ไม่ตีบุล่ะเปลี่ยนจะเป็นญานโกดิเพียงอชุกันเตยาดิก็เพียงเปลี่ยนเปลี่ยนอเมเนสะนี่ดรามะเนสะบุเนสะนี่ดาเบลุตีเด้ด้วยจองญานเยอเมเนมาฉันตาลามะล่ะซินเยลามะล่ะ ดาเปลี่ยนผิดๆเป็ดดาတွေကဆင်းရဲစေတတ်တဲ့နှိမ့်စေတတ်တဲ့အတွက်ကြောင့်ဒုက္ခဖြစ်ပြီးပြက်တာတွေကပါတယ်လေဒုက္ခညံကိုနှိမ့်စေနေတယ်လေဖြစ်လာလို့မှမကြမ်းမြင့်မိပါဖြစ်တော့ပြက်တော့ပြက်ချင်းပြင်မနှိမ့်စေဘူးလားပြန်ပြီးပြီးရောလားဆိုတော့နောက်တစ်ခါပေါ်လာပြန်ပြီပေါ်လာပြန်တဲ့ကြောင့်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပြက်လိုက်နဲ့ညံကိုဘာလုပ်နေလဲနှိမ့်စေနေတယ်
바고 찌비로 띠다. 아, 비에 레카나고 찌비다. 레카나고 찌비비야다. 바고 찌비야. 에이, 레카나고 찌비로 띠다. 냥아, 대찬냥아, 레카나 냥아. 자, 비에 에리 땡카라 띠야. 후담야, 뚜에디. 아, 니사, 랩, 만나라마, 마무라. 조카, 랩, 만나라마, 마무라. 너가 위바다나 냥, 아밍고 찌라. 미니야다가, 피비에. 미니야다가. 굿디레다가, 아, 니사, 루어, 마디우라. 조카, 루어, 마디우라. 고담이 필라레루마 마자미미 에리 슈간데야리레지레로 오 바필루 필라자다레 디덴카라데야레디 뼈보보 발로보 필라 뼈보필라다 다야모로 니사예 독화예 뻘윈나야올로 제수로진 모고스야로 부야지가 피뼈고 슈니레 여기 보고예 딴나마 피보라레 냔아신고 피뼈고 슈니라노 마시다부 마시다부로 슈니야가니 뚜냐네 벨루 미엔라레스로 어 칸나가바 인칸란데야리 피보비로 라자다루이가 아니사 야오고예 아니사 야오카예 바바레 나루레 제제리라이야 봉이드바레 시안에 떠오네로 마장인 비마베 근데 너가 나레마모구 야 체인에호와다 제제리라이마보 기란 기니랑가 대자고 슈니라라 피피엘로 슈니라라 대자데야리고라 인칸란데야리고라 피비엘로 슈니래, 니안에마, 벨로 미엔라말레, 니안가 미엔이야다가 피비엔어, 벨로 니안에마, 꽈미야바미야로, 띠두니안두리, 깨일라말레, 솔로시, 모고시야로, 배야지가, 피비엘고 슈니래, 니안하, 벨로 미엔라말레, 솔로, 아니사, 야오포예, 아니사, 야오타예, 피라다가, 아니사, 야오포, 피라다리, 피에도라가, 대차라, 아니사, 야오타, 다야말로, 벨로 미엔람, 아니사 야오포예 아니사 야오다예 냥고 흘리세바미야라라 냥가 벨로 미엔라오메 도카 야오포예 도카 야오다예 뺀소바오 아니사 야오포예 아니사 야오다예 도카 야오포예 도카 야오다예 아니사 야오친예라 도카고 야오친예라 에이 마 야오친네 뚜에죠 마 피바네로 따지자마 따로고 야예라 피마베 피라라니 아니사 야오메 도카 야오메 마마무라 어 따로야예 에이 피라비 마삐빠네 도카 마야오빠네 아니사 마야오빠네 어 카나리 니산마오 세야코비로 세쿠비야세 어 따지산 야예라 다비디 삐삐삐대드보리야 세쿠괴나오마 삐예 세쿠괴나오마 마삐 따로미야 따오만로미야데 도장 아따로뼈마라 아나따라 어 블루리레 땡카라디야리 블루바리 안다디야라 안난다디야라 바고 찌비디니야라 레카나 바고 찌비야 아비야 레카나 너 다양물로 안난다예 레카나예 빵너 안난다 레카나 디딘카라디야리디 바 레카나시 에이 안난다 레카나시 레로 디라가 디차라 냔라 에리 냔가 안난다 레카나 냔 에리 냔가 아미 피비에 슈니래 소래 여기 보고 예단나마 미니야다가 대차라 피비에라 비라야다가 아니사 도카 아나다 띠말라우라 얀벼오메 미니야다가 바래 피비에 미니야다가 냥가 띠라마가 아니사 도카 아나 미나네 띠다 대차지노 루디야고 미네 소이 미나베 시래 띠에라 자, 베두베, 베와베, 두마, 벨로시데, 바리, 바라레, 소라, 띠라가, 띠라가, 띠젠템유. 미에나가, 자드나, 띠라가, 냐. 미에나가, 띠라가, 냐나네, 자드나, 바. 에라, 위도디데, 웬와비, 세인 웬와비, 에라마, 위도디 사이메.
How do you know? Without the idea of an abale. Conabas, our age, be the jet, and I have a canyon out of the woman Bahu. How do you know? Go Pibia go soon in a Yogi Bogo at Nama, Mianiana, the Jala Pibiela. And I go Balo Niam. Machido, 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 Buda, Wamia Bini. Wamia Biba, Miale Miagon, Yan, Totem Bido, the Dunyan Dudi, Kayam Lama Gaymula. Belo, the Dunyan Dudi, Leso, or Anisa. Doka, Anada, Dilotim Laula, Anisa Yaukoye, Anisa Yaukaye, Doka Yaukoye, Doka Yaukaye, Diloti Lalimano, and Diloti Lade Kajara, Anisa Mayauchenlo, Doka Mayauchenlo, Machibane, Tan and Talu Yadela. Or Tauman is a Seku Yade, oh, Seku Willie Tongis and Tonglu Maya. Hey, Mayade Edwaja, Adalo, Kohalo, Malaga Edwaja, Adalo, Biomela, Anadalo, Biomela. Any Yama, another good was high. There goes Wasayama. A Nazalu Miele, another Sayam. Dokalu Miele, another Sayam, Bogo de Yawa, Nisa Dokan, Natchez alone, Mianina do Machilabu. Odemula, and the Choga Nazalu Mianema came, the Choga Dokalu came. Odemula, if you go soon in, and Nisa Yabu, and Nisa Yotai, and Nisa Yabu, and Nisa Yotai, Dabe, Miani de Lesino. ดูแลเบ้กูใช้อ่ะมาเลยอนัตตากูใช้ตะโชจ้ะได้คาฮ่านี่เสร็จดานี่เสร็จดาทุกข์ยกผู้เยทุกข์ยกนี่นะทุกข์ยกผู้ผิดล่ะเปียนมีพอทุกข์ยกนี่เปียนมีโหลดีโหลทุกข์เนี่ยตีมณีอูล่ะไอ้นี่ปกติเลยเบ้กูปี้ใช้อ่ะมาอนัตตมาไม่ใช่เมญญ์กูไม่อยากกูโหลตบอกตัวอนัตตะลักษณะที่พญาป่วยมาตาเลยบ่อดาอนัตตะลักษณะก็เบ้เฉยจะมาบ่อพญาไม่ป่วยเงินน้องอ่ะบ่อเยล่ะพญาไม่ป่วยเงินน้องอ่ะโลกมาอนิจจังก็ไม่ใช่ป
ဒါပြင်မိမိတို့ကဘယ်လိုသဘောပေါက်လိုက်ရမလဲအကြောင်းပြုပြင်လို့ဖြစ်ဖျားပွင့်မှသာလေဖျားကအနတ္တတလုံးနဲ့ဟောတာဘာတလုံးနဲ့လဲအနိစ္စဒုက္ခကရှိပြီးတာနော်ရှိပြီးတာဖျားကဘာကိုသာဟောอ่ะအနတ္တကိုစိုက်ပုံဆိုင်နေကိုဖျားကဟောပြရတာအနတ္တလည်းစိုက်လဲစိုက်လဲကောမဲ့ညံကိုပြေးပြီးတော့မဝင်ဘူးလား အနတ္တဆိုင်မှာဘယ်ညာကိုဝင်မယ်မဲ့ညာကိုဝင်မယ်ဒါပြင်မိမိတို့ရှုမှတ်ပွားများအားထုတ်နေတဲ့ဖြစ်ပြီးပြည့်နေတဲ့ဖြစ်ပြည့်ကလေးကြည့်ပြီးတော့ညာနဲ့ကဘယ်လိုသိလာလဲအနေစာဒုက္ခအနတ္တကိုယ်အလိုလဲမလိုက်ဘူးလေတားလို့ပေါ်ရရလားဖြစ်ပြီးပြည့်နေတာတွေတောင်းမှန်လို့ပေါ်ရရလားဖြစ်လို့ပြတားလို့လဲမရတောင်းမှန်လို့လဲမရတယ်သူကြောင့်ဘယ်ကိုပြေးဆိုင်အနတ္တလဲပြေးဆိုင်လိုက်ဆိုင်
ตุ๊ยเมียมวยบีตุ๊ยเมียตีนี่ล่ะกูมวยบีတော့กูตีนี่ล่ะล่ะเอ้ยจังมาอนัตตะกูปิสัยหอดมุล่ะอนัตตะสัยยกูมวยบีတော့กูตีตากูเมียนล่ะเลยมั้ยกูมวยบีတော့เอ้ยกูมวยบีတော့กูตีนี่แหละด้วยจังเนี่ยเนี่ยอเมียนเนี่ยมากูอะเตกูเมียนบีတော့นี่ล่ะมะเนวูล่ะมวยล่ะดาดิบาผิดโพแลตีโบเว้ตีดาดิบาผิดโหลแล มวยล่ะโลตีดาดิบาผิดโหลแลอ๋อดาဖြင့်มวยจีนเนี่ยตีจีนน้ำမျိုးပဲရှိတယ်มวยจีนเนี่ยမျက်စိထဲမှာဖြစ်ပေါ်ပြီးတော့လာကြတယ်မျက်စိကလေးတွေဟာတခြားလားမျက်စိထဲမှာมวยလာတာလားมวยလာတယ်မျက်စိထဲမှာมวยလာတယ်ဆိုတော့မျက်စိကလေးတွေဟာဘယ်မှာตีကြတယ်မျက်စိထဲမှာနားထဲမှာဖြစ်ပေါ်လာတယ်တရားတွေကလည်းဘယ်မှာมวยတာနားမှာมวยပြီးတော့ဘယ်မှာตีတယ်နှာခေါင်းမှာมวยပြီးတော့ဘယ်မှာตีတယ် ชาบ่มามวยปี้တော့ประมาณตีเด้กูบ่มามวยတော့แลประมาณตีเด้สิทธิ์แท้มามวยเปลี่ยนတော့แลประมาณตีเด้ตุระบ้านนี่มวยปี้တော့ตุระบ้านนี่ตีนี่ล่ะกูมวยปี้တော့กูตีนี่ล่ะดาဖြင့်ดีขานากูจี้หาบาดีแลอเตกองนี่หม่่งนี่แลตุ๊ดตันนี่บ่อเตรีหม่่งเด้ตุ๊เมียอเตรีล่ะกูอเตรีล่ะยัดเด้ยัวเด้มาชื่อนี่ยัดเด้สุดแล้วตุ๊ดตันนี่ก็แลลูเตกองนี่หม่่งตากันตะชาล่ะตุ๊ดตันล่ะ ดาဖြင့်มิมิอลองนี่มิมิอเตรีโกหมုပ်นานนี่แหละดิขานากูจี้ก็แลบาจี้บาเลยตุ๊ดตันบาจี้แลเอ้ไอ้เหรอตุ๊ดตันตะซะเปญญีแก่ตัวญานเนี่ยมาทิมินพี่รอลาดล่ะมะลาอูล่ะขานากูจี้หาบาจี้แลตุ๊ดตันญีဆိုတဲ့ကเจตสีมงคลาป้องนี่ชื่อแหละลูเตกองนี่หมုပ်เนี่ยญาฐานะกูတော့กูอเตรีกูหมုပ်นี่แหละญาฤดิ ဘယ်သူတွေလဲမျက်စိနာနှာခေါင်းလျှာကိုယ်စိတ်တုတ်တန်ကြီးဘယ်နှခုသူများအလောင်းနေမြုပ်တာလားကိုယ်အလောင်းနေကိုမြုပ်နေတာလားဒါဖြင့်ဒီခန္ဓာကိုယ်ကြီးတင့်နေတဲ့ခန္ဓာကိုယ်ကြီးလို့ပြောမလားမတင့်တယ်ဘူးလား
เอ้ยไม่ตื่นได้ตุ๊ตันเตซะตีนใหญ่เพียงวาจีโกเปอตุบาคันนาโกจีโกเปปกโกตัตตวะฤาก็งาเปตุเปปกโกเปตัตตวะเปยอกจาเปไม่มาเปโลเทมันปี้เดคาจาดิคันนาโกจีโกสันสันเจเจไม่กัดดิตนคาดิเนี่ยพ้องปี้ดิล่ะดิไม่กัดดิตนคาดิเนี่ยพ้องปี้ไม่ไปเอาล่ะ อมวยนั่นตาดีเนี่ยแหละพ้องบี้บี้တော့ไปอ่ะล่ะไม่ไปเอาล่ะเอเมดัมเต็มโบจี้เนี่ยแหละก้องม้วนเนี่ยอเวซ้าดีเนี่ยแหละพ้องบี้บี้တော့ไปเนี่ยล่ะไม่ไปเอาล่ะสันสันเจเจยี้ผิดตัวเลยเนาะตะเกณฑ์นั้นเนาะดีคันนาโกจี้อ่ะบาจี้แหละตุ๊ตันตะซาจี้บาบาจี้แหละตื่นเตเตยาดีล่ะไม่ตื่นเตตาดิเฮ้ยไม่ตื่นเตตาดิก็ตุบาดีล่ะอตุบาดีล่ะ อันตุบาดิปิ่นเนเนเลยสุดะตุ๊ตันตะซาตื่นใหญ่กว่าผิดะขันนาโกจิไม่ติจะได้ปกโกฤาอมวยฤนั่นตาดิเล่นเฉยพี่တော့ไม่ไปหูล่ะอเวซาฤเนเลยปุ๊บเพียงเส้นพี่တော့ไม่ไปหูล่ะเบิ่มมันดีขันนาโกจิก็อตุบะตุ๊ตันตะซาตื่นใหญ่กว่าเนี่ยดูล่ะดิขันนาโกจิก็เล่ยาเหมี่ยวต้อบะพุเสียเตียวถุถ่าได้ปုံตะนันเลยบาเป้เฮ็ดมั้ยล่ะ ตุ๊ตันจี้โหลีอลัตตันตาเส้นท่าล่ะเล่ยาเหมี่ยวแต่บะพุเสียก็ถุถ่าတော့เอ้ปုံนี้ก็ช่อๆล้าๆเลยไม่ผิดพูล่ะบะพุเสียเล่ยากองๆเนี่ยถุถ่าตะเกเรนจี้တော့ดาหาบาเลยตุ๊ตันตะซะตื่นใหญ่กว่าอยู่เว้ยเฮ็ดมั้ยล่ะตุ๊ตันเปลี่ยนจี้หุบดล่ะไม่หุบล่ะถ้าเพียงตื่นเตเรขันธ์ล่ะไม่ตื่นเตเรขันธ์ล่ะไม่ตื่นเตรากะตุบะล่ะอตุบะล่ะถ้าเพียงดีขันธ์บาขันธ์อตุบะขันธ์ฮ้อมั้ยล่ะ แกกันนาโกได้จี้เลยโหเหมียดะซะสีดะซะสีล้ําพี่တော့จี้มั้ยซอเยอะเยโกคว้าไล่มั้ยซอเยนอกกะอะเยบ้าเลอะเยดูกะชื่อดะล่ะไม่ชื่อหูล่ะเอ้นี่อะเยดูถักกว่าหยังออกกะบ้าดิเลอะจ้อดิอะจ้อบ้องต้องหยาดิอะจ้อบ้องบะลอกเอ้นี่อะจ้อดิกะบ้าดิโกหมี้เสียทาดะเลซะรออะต้าดิโกหมี้เสียทาอะจ้อดิเนี่ยไล่ไปต้องหนองพี่တော့มะท้าหูล่ะเอ้นี่อะต้าดิถั่วจะมะซออะบะเลอะจ้อดิเนี่ยอะบ้องกะหมี้เสียพี่တော့ทาดิอะต้าดิเลเบบ
ဘာလို့ဒီဆောင်ပြီးတော့ထားသလားမထားဘူးလားအဲ့ဒီအယူတွေကြားထဲမှာဘာတွေကိုထည့်ထားတယ်အသားတွေအသားတွေပေါ်မှာဘာတွေနဲ့မေ့ရှင်းထားတယ်အကျော်အကျော်ကသုံးရရှိတယ်နော်အဲ့ဒီအကျော်တရားတွေနဲ့မေ့ရှင်းပြီးပြန်တဲ့အခါကျတော့အပေါ်ကနေပြီးတော့အရေတူးအရေတူးကြီးနဲ့အုတ်တာဘာကြီးနဲ့အုတ်တာအဲ့ဒီအရေတူးကြီးနဲ့အုတ်တာပြီးတဲ့အခါကျတော့အပေါ်ကဘာထပ်အုတ်လိုက်ပြန်လဲအရေပါဘာထပ်အုတ်လိုက
ဒီလိုမျိုးနဲ့ဖုံးပြီးပြီးတော့တန်စာဆင်းပေးသလားမပေးဘူးလားအော်အဲ့ဒီကြမှာတင့်တယ်သေယောင်းနဲ့ထင်ရသလားမထင်ရဘူးလားဟိုတရားထိုင်တဲ့ခါလေးပဲကြည့်ပေါ့ဗျာညောင်းနေညာနဲ့ကြိုက်တဲ့ခဲတဲ့ထုံနေခြင်းနဲ့ဆိုတဲ့ဒီသဘောတွေရှိမရှိ အဲ့ဒီသဘောတွေလည်းတွဲလိုက်ပြီဆိုတဲ့ကဒီတရားတော်မှာဒီရုပ်ပြည့်ဆင်းပြည့်ပုံပြည့်ပန်းပြည့်ဖြစ်သွားတယ်ဟုတ်တယ်မလားကိုတော့ငါအဲ့လိုမျိုးတွေမတွေ့တဲ့အတွက်ကြောင့်ချောတယ်လှတယ်ကိုကိုကိုမှန်နေကြည့်ပြီးတဲ့အခါကျပြုံးတဲ့အခါကြီးတဲ့အခါမရှိဘူးလားကိုတော့ပြုံးနိုင်သေးလားဒါဖြစ်သွားမလဲထာဝရမဲ့သွားပြီထာဝရဘာဖြစ်သွားဒါဖြစ်လို့လည်းအနာရောဂါတွေနဲ့နှိမ့်ဆက်နေတာတွေ့
ဆိုတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမတိခန္ဓာရဲ့ဘောမှာတွေ့တာတတ်မဲ့တဲ့သဘောရှိသေးလားအတုပခန္ဓာကြီးမတွေ့တာခြင်းတော့ဘူးလေတွေ့တာခြင်းသေးလားဟိုတော့ကမတွေ့တာခဲ့ဘူးလားမန်လေးထောင်းမှန်ရဲ့ရှေ့မှာထိုင်ကိုကိုကိုပြုတ်ပြင်းအမျိုးမျိုးတွေလေအမျိုးမျိုးတွေပြုတ်ပြင်းပြီးတော့ချောတယ်ဟဲ့လှတယ်ဟဲ့နဲ့ဒီအတုပခန္ဓာကြီးကြည့်ပြီးတော့ပြုံးနေသလားမပြုံးဘူးလားဘ
ကျောင်းပြုံးပြင်လို့ဖြစ်တာဟာဘာပြုံးပြုံးနေလဲစန္ဒလာပြုံးပြုံးတာမှန်တဲ့ကြီးလိုက်စံကုပုံတန်လည်းအပေါ်ကမိတ်ကတ်တော့တနခါတော့အာဇေကြီးပေးပြီးတော့ဆံမင်းဆိုင်သွားပြီးဆံမင်းကောက်ရတာလည်းရှိသေးတာဟဲ့ဘာလုပ်နေတာလဲအတူကတန်ဖိုးကြီးပေးဆင်းနေတာဟုတ်တယ်မလား မစင်းဘူးလားပြင်းပြီးကောကိုကိုမိကန်တနခါတွေနဲ့ဖုံးဖီးပေးပြီးတဲ့ခါကျတော့ကိုကိုကိုချောတယ်လှတယ်ဟဲ့ရဲ့လို့ပြုံးပြောပြီးတော့မလာဘူးလားတချို့သူကသူကိုကိုတော့မဲ့ကြည့်သေးတယ်ရွက်ကြည့်သေးတယ်မဲလိုက်ရွက်လိုက်နဲ့ဘာဖြစ်နေပြုံးနေတယ်လေမပြုံးဘူးလားဘာကိုမြင်လို့လဲအတုပမြင်လို့ပြုံးနေသူဟာတခြားလားစန္ဒလာလားဒါဖြင့်ကိုဘာဖြစ်နေလဲစန္ဒလာစန္ဒလာရဲ့ဒွန်းစန္ဒရဲ့သူ့ဘာရာ
ဒီလိုဖြစ်တဲ့အခါကျတော့ဘုရားရှင်ကိုတော့များဟောကြားတော်မူလို့ထိုးရဟန်းတို့ဆိုကလေးကမိမိတို့ကဘယ်လိုသဘောပေါက်လိုက်ရမလဲအကြောင်းပြုပြင်လို့ဖြစ်တဲ့အခါကျတော့ဘုရားရှင်ကိုတော့များဟောကြားတော်မူလို့ထိုးရဟန်းတို့ဆိုကလေးကမိမိတို့ကဘယ်လိုသဘောပေါက်လိုက်ရမလဲအကြောင်းပြုပြင်လို့ဖြစ်တဲ့အခါကျတော့ဘုရားရှင်ကိုတော့များဟောကြားတော်မူလို့ထိုးရဟန်းတို့ဆိုကလေးကမိမိတို့ကဘယ်လိုသဘောပေါက်လိုက်ရမလဲ
ကိုမျက်နာကိုပုံသဏ္ဍာန်ကြည့်ပြီးတော့ပြုံးတယ်ပြောတယ်ဆိုတဲ့ကဒါဘာစိတ်ပေါက်နေတယ်လဲဆိုတာစဉ်းစားကြည့်လိုက်စားဘာစိတ်လဲစန္ဒလားစိတ်ဒွန်းစန္ဒလားစိတ်သူ့ဘာရာစာစိတ်ပေါက်နေတယ်သူတွေပြုံးတယ်လားမပြုံးဘူးလားကဲပြတာမင်းဒီကကြီးတွေနဲ့ဒီကကြီးတွေဘယ်သူကပိုးပြုံးလဲဟမ်ဘယ်သူလဲပိုးပြုံးလဲများတို့မှန်အောင်မမြင်ဘူးပါဘူးဒီကကြီးတွေမြင်ဘူးလား မှန်အောင်မမြင်ဘူးပါဘူးမှန်ရှိမှမှန်ကြိုက်သူတွေရတော့မှန်ရှိမှမွေလိုက်ရွယ်လိုက်ပြုံးလိုက်ထော်လိုက်နေဘာဖြစ်လဲပြုံးနေတာသဘောမကျဘူးလားတခြားမြင်လို့လားအတုပါကြီးမြင်လို့လားအတုပါမြင်လို့ပြုံးနေတဲ့သူဟာတခြားလားသူပါရာစာလားတခြားသူလားစန္ဒလာလားတခြားသူလားဒွန်းစန္ဒလားအေးကိုကိုကိုစန္ဒလားဒွန်းစန္ဒစိတ်ပောက်ချေရင်တော့ကိုပုံတဏ္ဍာန်ကိုကြည့်ပြုံးမယ်ဟုတ်တယ်မလားကိုကန္နာဓမ္မသဘောအနေနဲ့
nada. Nisa deli. Nisa ni deh. Dikana guji ha. Aduba kana jibe. Bahkan ale. Ini aduba kana jigo. Tama dua dan ni deh ni deh. Soalnya pokoknya aduba jigo ni deh ni deh. Dua kiri dua jauh. Dua sana sana lazim bau ni deh. Macamai pula. Tini do kana nyam ya wibatana nyam ni deh. Ti mian lagi deh. Kajama nisa lekana si deh logo mati pula. Doga lekana si deh logo mati pula. Anada lekana si deh logo mati pula. Mieni yaraga pibie, mieni yaraga tila raga anesa doga anada aduba tila leli mieni yaraga pibie tila raga anesa doga anada aduba. Eni tiri suraliga tercanyian lah lekana nyian. Eh, di ni mah penyayang koromnya jadi tanda naruh mah. Yesus rasa mukul siapa penyayang itu, kedua dosa yang mari netu lu tisna luka re mandaya naja yare kaja mah kujang kodi dalam ribula. Di kana jika le nisa doka anada mandala mahmula. Eh, mimi doka le nisa doka anada pide di aduwa kana jitu datang mebiron nija re dua jam sandala don sandalu soingo maba mula. Sandala don sandala yang ni netu. Hodai mula, sandalah don sandalah sebab apa dia le? Yang ni ni tu, memegi nunga dos sandalah pelu pihman mati bu. Aduh bagu memegi nunga sandalah pelu pihman dia lah, don sandalah pelu pihman dia lah. Tuba ya zaji pih ni dah pihman dia lah. Eh, gu mimi lo ya ni mima kado, ni sandoga anda dalu timen labi pih dia tu jang ngah sandalah ngah don sandalah ngah tuba ya zaji, mama doa bula. Pecinya mah, amian mah yang ada cinti. Tapi sana lah pecinti lah. Dua sana aku pecinti lah. Tuba ya zat so ingat kau mula. Tapi sana lah dua sana tuba ya zat kan lupa yeji. Ada mula. Sana lah dua sana tuba ya zat. Tercah tu dia putus cinti lah. Tapi dua sana sana lah tuba ya zat. Mac pecinya lu si. Di bawah kan lu mau cinti. Ria piang lu bo. Tapi yang lu amle. Eh, Arya, macam ni tu macam apa? Sandala, donsana, tuba ya zat sedih, bau ni jam la, macam bau gula. Kuda yang dia mahu amian be no, amian negara dia tuba ya zat sandala, donsana sedih bau ni raga, lekna niam macam ni dua jam lo, dia lo sombia je cahaya, panjang macam lo, lekna aga panem yo le, tom yo, betul ni balik, nisa, doga, anada, adi tom yo gua ya, tu aduba bola ni. Ini ini yang tunggu ya yang bawa la le. Aduh bawa la biso ini aduh bawa kena jin ni jin ni lah. Mana jin ni yang mahu bawa mata la ye. Aduh bawa kena jika lama lama lu pula. Aduh bawa kena jika lama cuma dah la ye. Aduh bawa ya dah sana la dua sana fikir la lama lama lu pula. Eh betul ni lu ke dah le so ini mesti apa yang korang mesti lete doa karunga. Ya sejauh ini malai. Hanya dengan tunggu biro mana pula. Pengantin itu mula nira mule akhir jazah jauh biji mana majid pitan sama kat diri mah, majid pitan sama betul le, diri mah sura pitan sama terjauh masih bula, doa biar macam teni teni ko tu ko, ada biar terkang biar le suwe, ada biar belau, eh ada biar terkang biar le, tapi macam tu aku kena luar le, lalu kuku ya merau macam ni. Tolong mula, luar tan sini lah, diri maye, alah boh macam mebiri, kahjar opioba biro neja dalam neja ulah, tanah belau biya, tetang ne, aja diri maga, noda bampi ni lah, diri maga, eh ni noda bampi ni lesur, diri maga, mimi ye, eh macam ni tanah leh yang jahan nasi ba, jahan benda balai,
เอริยันเชื่อมากุนในเรื่องสงการเดชสงลูกยืนเลยเนาะเอริโลเป็นเป็นบีโรในเราพยายามมุ่งสิ่งต่างๆเราเชื่อมั่นด้วยเหตุธรรมมาติบีโรเองก็ต่างๆเชื่อมาบีโรมัวในเรื่องสงสารจวนเราเอ้ยเราสงสารจวนเดชต่างๆเราติดมาเองเลยยาวตัวก็ติดมาก็เลยสงมาเลยอะไรบาปเลยช่อเลยช่อเลยลาเลยลาเลยนั่นไม่เลยดีเราเดี๋ยวมั้งล่ะสงจวนเดชเนี่ยมาเลยปั๊บลูกเบี้ยมาโอ้โหแต่ช่วงการชีวิตเนี่ยสงการทางก็ได้บีเดียบก็เช่นลูกการส่วนหน้าทางบีโรพ่อวิเด
ဟုတ်တယ်မလားဒါမြင့်တန်ကားတော်တွေကဘာဖြစ်လဲတိရိမာရဲ့ပြုစုလူကြွေးတာကသာတာကတစ်ချက်အေးအချောဆုံးအလားဆုံးနာမည်ကြီးတာကတစ်ချက်ဆိုတော့တိရိမာအိမ်ကိုဆွမ်းစားကြွခြင်းနဲ့ဘုန်းကြီးများဆိုပဲဟုတ်တယ်မလားတိရိမာအိမ်ကို ဆွမ်းစားကြွတနေ့ရှစ်ပါးပဲပင်တာသူကအဲ့ဒါနဲ့ဘာဖြစ်လဲဒီကြောင်းတိုက်ကြီးရဲ့အတွင်းမှာသီရိမာအိမ်ကိုသွားရမယ်ဆိုတန်ဃာတွေပြောနေသလားမပြောဘူးလားအမြသီရိမာကိုခင်လို့ချစ်လို့မဟုတ်ဘူးနော်ပြုစုလှုပ်ကျွေးတဲ့နေရာမှာအများနဲ့မတူလို့ကောသလဘုရင်ကြီးရဲ့နန်းတော်တွင်ဆွမ်းခံကြွားတဲ့တန်ဃာတွေလာလို့လာမှမသိဘူးအဲ့ဒါတန်ဃာတွေကကြွားသေးလားနောက်နေ့မကြွားလဲမကြွားတော့ကောသလဘုရင
င်ပါလေအဲအကျွမ်းမွေအိမ်ရောက်သွားလို့ဘုန်းကြီးကြွလာလို့မှအေးမဆိုင်တဲ့အိမ်မျိုးနောက်အဲ့ဘုန်းကြီးဘယ်တော့မှမကြွတော့ဘူးဟုတ်တယ်မို့လားကိုကြည့်လေဆွမ်းတော့မကပ်ဘူးလားဆိုတော့ကပ်တယ်ကပ်ပြီလေပြီကောအနာရှိတဲ့လူတွေကပ်လိုက်ပါဆိုအင်ရှင်လည်းတယောက်မှမလာဘူးဟုတ်မိဖို့တဲ့မှာသွားနေတယ်ဟုတ်တယ်မို့လားနောက်အဲ့ဒီအိမ်မျိုးဘုန်းကြီးကမသွားချင်တော့ကိုသီတိမကဒီလိုမဟုတ်ဘူးသူပြင်တာတဲ့တန်ဃာတော်တွေကိုနေ့တိုင်းနေ့တိုင်းအနာမှနေပြီးတော့အနီးကပြုစုသလားမပြုစုဘူးလားအဲရှင်ဖုရားဒါလေးဖုံးပေးပါဦးဖုရားဟဲ့ဒါလေးလိုနေတယ်ထည့်ပါဦးဖုရားဟိုဆိုဟိုတန်ဃာဟွာထည့်ပါဦးဖုရားနဲ့အနားအနေလုံတော့တန်ဃာတွေကပါလေအပြုစုကောင်းတာကိုဟုတ်တယ်မလားနာမည်ကြီးတာကလည်းတစ်ချဲတဲ့သီရိမရဲ့ตาญาညှင်းမြောင်းနဲ့အတန်းပြေးပြေးနုညံ့နေဆိုတဲ့အပြုအစုတွေကိုတွေ့ရတယ်တန်ဃာတော်ရှင်မြတ်တွေကသီရိမအိမ်ကိုစွမ်းသာကြွကျင်သလားမကြွဘူးအာရာဇဂိုပြည်ထဲမှာရှိတဲ့တန်ဃာတွေဟေးသီရိမအိမ်ကိုစွမ်းသာကြွရတယ်စွမ်းသာကြွရတယ်ဆိုတော့ဒီတဲ့ရင်ကကြက်ပြဲကြဲပြန့်နေတာပဲတဏီသောအခါရောက်တော့တောရွာကတန်ဃာတော်တပါဖျားဖူးလာတယ်လေတောရွာကတန်ဃာတော်တပါဖျားဖူးလာရင်လည်းအဲ့ဒီတန်ဃာတော်ကိုဧည့်သည်အာဂန္ဓုဖြစ်တဲ့ဒီတန်ဃာကိုသီရိမရဲ့အိမ်စွမ်းစားစွမ်းလက်ကြသလားမကြဘူးလားဒီနေ့ဧည့်သည်အာဂန္ဓုဖြစ်တဲ့ရှင်ဖျားဒီနေ့သီရိမအိမ်ရဲ့ကြွားဖို့ရန်တန်ဃာရှင်ပါးထဲမှာရှင်ဖျားပါပါတယ်ဖျားဆိုပြီးဘာဖြစ်လဲစရေတံမဲချတယ်အဲ့ဒီစေရံမင်းသူ့လှည့်လေရောက်လာလေလားကောအဲ့ဒီတန်ခါသီရိမအိမ်လိုက်မသွားဘူးလားစွမ်းစားလိုက်သွားတော့သီရိမရဲ့ပြုစုပုံကလည်းတခြားတကားတွေနဲ့တူပြဲလားသီရိမလည်းနာမည်ကြီးတာကတစ်ချက်သီရိမချောတာလှတာကတစ်ချက်ဆိုတော့သီရိမကိုသူကအကဲခတ်တာဒီတော်ဘုံကြီးကဘယ်ဘုံကြီးလဲအဲတော်ဘုံကြီးဒီကိုတော်ဒီပြောတာမဟုတ်ဘူးအဲ့တော့ဘာဖြစ်လဲအဲသီရိမကိုသူကဘာဖြစ်လဲအာကြားတာနဲ့လက်တွေ့တွေ့ရတာနဲ့တော်မှကွာခြားတယ်ကြားတာကနဲနေတယ်လေဟုတ်တယ်မို့လားသီရိမာချောဘုံလှဘုံအကြောင်းလဲအရင်တုန်းကမကြားဘူးဘူးလားကြားဘူးတာနဲ့ခုမြင်တာနဲ့ဟာပိုးကွာချနေတယ်ဟိုတုန်းကကြားဘူးတာပဲရှိတာနူးညံ့ပိန်မွေ့တာကိုသူသိရလားမသိဘူးနာမည်ကြီးတာပဲသိတယ်အဲတန်ဃာတော်တွေကိုဆွမ်းပြုစုလှုပ်ကြွေးတဲ့နေရာမှာလဲအများနဲ့မတူဘူးဆိုတာသူမကြားဘူးဘူးလားဘုရားသူလက်တွေ့မတွေ့ဘူးဘူးလားအေးအဲ့ဒါလိုတွေ့တဲ့အတွက်ကြောင့်ချိန်လဲတန်လဲတန်ကောင်းမိမိရရွာပြန်ဒီတန်ဃာတော်ကလေသူရရွာသူပြန်မယ်ပေါ့ဆွန်းလဲစားပြီးတော့သူတောရွာမပြန်ဘူးလားပြန်လဲပြန်တော့တောရွာလဲရောက်လဲရောက်တော့သူကပြောတော့တာပေါ့ဟာရှင်ဘုရားတို့သီရိမာနာမည်ကြီးတာနာမည်ကြီးတာအရင်တော့ကကြားဘူးတာရှိတာတပည့်တော်ကိုယ်တိုင်သူ့အိမ်ဆွမ်းစားကြွခဲ့ရတယ်မပြောဘူးလားအဲအဲ့ဒါကိုမေးလေထောက်လက်ကလေးနဲ့ထောက်ပြီးတော့ဟိုတောเจ้าမှာနေတဲ့ကိုတော်ဟာဒီကိုတော်ကြီးပြန်လာတာပြောတာကိုကြားအားကြားတယ်သူသီရိမာအိမ်ကိုသွားချင်နေပြီသီရိမာကိုညှို့နေတယ်ဆိုတဲ့ကသီရိမာကိုလည်းသူမြင်ချင်းနေပြီဟုတ်တယ်မလားသီရိမဆုံးကိုလည်းစားကျင်နေတဲ့အတွေ့အကြုံအဲ့ဒီယဟန်တန်ကကြားပြီးတာနဲ့တပည့်နဲ့သီရိမမှသီရိမဖြစ်သွားတာစိတ်ထဲမှာဟမ်သီရိမမှသီရိမဖြစ်သွားတဲ့အတွေ့အကြုံဘာမပြောညာမပြောနဲ့သီရိမဆုံးစားရအောင်သီရိမကိုငါတွေ့ရအောင်သွားကိုသွားမယ်ဟဲ့ဆိုသင်္ကန်းကိုပခုံးမောတင်းလို့တပည့်ကိုလွယ်ပြီးတဲ့အခါကျတော့ရာဇယောပြည်ရှိတဲ့စီတော်ထွက်ပြီးတော့လာသလားမလာဘူးလားရာဇယောပြည်နော်အဲ့ဒီရာဇဂောပြည်ကြီးထွက်ပြီးတော့လာလို့ရာဇဂောပြည်ရောက်တဲ့အခါမှာသူ့အတွက်စရေးတံပဲကျသွားဟုတ်တယ်မလားသူကိုယ်တိုင်သီရိမအိမ်ကိုပါမသွားဘူးလား
ဒေါကနေသတင်းကြားလို့လာတာနော်တိရိမအိမ်ပါပြီးတော့သွားတယ်အတွက်ကြောင့်ကြားတာနဲ့ကြားဘူးတာနဲ့တိရိမကိုတွေ့လိုက်ရတဲ့အချိန်ကနေစပြီးတော့တိန်နံသင်္ကတိဖန်တော်တိန်နံသင်္ကတိမျက်စိရဲ့ဆင်းရဲဆုံးတော့ဗာစိတ်ပေါ်မျက်စိကလေးပေါ်လာတာနဲ့တပြိုင်နက်မြင်တာနဲ့ဘသူမြင်တာလဲငါမြင်တာဘသူကိုလဲတိရိမကိုဟုတ်တယ်မလား တိရိမာကိုမြင်တယ်လို့အာယောနိတော်မနတိကာရလို့ခေါ်တယ်နှလုံးသွင်းလဲမှားလဲမှားလိုက်ကောဖတ်တာပစ္စယဝေဒနာမျက်စိကိုစူးစူးသွားပြီမျက်စိဘာဖြစ်သွားဘာဆူးလဲဖတ်တာဆူးလေဘာဆူးလဲကိုယ်တန်တန်မှာရှိတာကဘာလဲမျက်စိဒီမျက်စိလေးဟာဘာတူလဲငါမျက်စိလေဘာတူမျက်စိလဲဟိုကအစင်းယုတ်ကတခြားတယ်လားတိရိမာတယ်လားတိရိမာလာခိုင်အစင်းယုတ်လား အစင်းယုတ်ကိုအစင်းယုတ်လို့သူနှလုံးမသွင်းဘူးနော်ဘယ်လိုမြင်လိုက်လဲတိရိမာမြင်တဲ့မျက်စိကတခြားလားငါလားငါနဲ့တိရိမာလဲဆုံးလဲဆုံးလိုက်ကောမျက်စိထဲမှာတခြားစိတ်လားမြင်စိတ်လားမြင်စိတ်ကလေးကငါမြင်တယ်လေတိရိမာကိုငါမြင်တာတိရိမာကိုငါမြင်တယ်ဆိုတာနဲ့တပြိုင်တည်းမျက်စိထဲမှာတိန်တန်တင်ကတိဖန်တော်မျက်စိရဲ့အစင်းဆုံးလိုက်တဲ့အချိန်မှာမျက်စိထဲမှာမြင်စိတ်ကလေးပေါ်လာတာဒီဘာဖြစ်သွ
ဒီစိတ်ကမိမိတို့ကဘယ်လိုသဘောပေါက်လိုက်ရမလဲအကြောင်းပြုပြင်လို့ဖြစ်တာဟုတ်တဲ့သားသေးလားဒါပြင်အဲ့ဒီယဟန်တော်လေးအဲ့ဒီအင်းကနေပြန်လာတဲ့ချိန်ကနေစပြီးတော့သွားလေဒီစိတ်သွားလေဒီစိတ်ဆိုတာဘာသူစိတ်လဲသီရိမာစိတ်ဟိုအိမ်မောကနေပြန်ဆင်းလာဆိုတဲ့ကမဆင်းရင်တော့ဘူးသူကသီရိမာသူမျက်စိတွေကမပြောက်တော့ဘူးဟုတ်တယ်မို့လားဟိုလေဒီစိတ်စားလေဒီစိတ်နေလေဒီစိတ်ထိုင်လေဒီစိတ်
มาเจ้านายเนาะโอ้ติงงานนี่ก็บ้ากันเลยสุดเปียเปียชาบีเจ้าบ่รู้ว่าเราพลัดเปียรอดาบ่เนี่ยเฮ้ยเอาเด้อมล่ะพลัดเปียบีติอี้อี้เพิ่นนี่บีเย็นเนี่ยมาบ้าเพิ่นนี่ปูล้องนี่ล่ะดิตะนาปิสยาบ่ดูแลอุบานดานันอุบาดานาปิสยากัมมะบวกัมมะบวาปิสยาสาติปิสยาโอจีนโซนาจีนโซเตจีนโซเนี่ยตุ้ยมาเนาะ ไอ้เนี่ยตุ้ยมาสิเรานอกกับบาดิไล่ลาได้เลยสรต้องกับปริเทวะดิไล่มะล่ะบูล่ะเย็นเนี่ยมาบาผิดนี่ปูนี่บิเย็นเนี่ยมาเอ้ไอ้ดิไอ้ปูตะช้ากับเปิดาล่ะตะนากับเปิดาล่ะไอ้ดิตะนาบ้าจองปอลายาดาเลยสรยิงซู้ๆโลซู้ๆเนี่ยซู้ๆนี่ล่ะกูจောက်ชินนี่ล่ะดิตู้กูเห็นไล่ได้ด้วยจองไม่อ่ะไม่เห็นไหนเนาะกูผิดตัวล่ะบ่เฮาได้มุล่ะเห็นไล่ดากะตะช้าล่ะซู้ๆล่ะ มายาจีนไม่เห็นไหนเนาะเอาผิดตัวดากะตะช้าล่ะเวทนาดิเป็ดนี่ล่ะเอ้ไอ้ดิเวทนาดิเป็ดเลยยินเนี่ยมาบ่ผิดนี่มั้ยปูนี่มั้ยเฮาได้มุล่ะดีกะอี้ดิปูปูล่ะหึขันธ์ญาณย่อมเปล่านี่ล่ะเนาะเหมียวโหขันธ์ญาณย่อดามะขันธ์ผิดสิ่งเนี่ยใกล้จี้ไปได้คามาปอลืนมาโกมาเล็ดด้วยจ้วงล่ะได้คามาดีจังโกกูขันธ์ไหนมาบ่เฮาได้มุล่ะขันธ์สิ่งมาญาณวินเผ็ดไปเลยสรุษิงก็ไม่เป็ดไหนมุล่ะเอ้ถ้าขันธ์ญาณย่อ
ဒီလိုပြင်ဖြစ်ပြီးတော့မနေဘူးလားအာကြည့်လိုက်ရင်တော့အချိန်နှံအိပ်ရတယ်မှာပဲလှဲနေတာပဲတကယ်တော့အိပ်ပြောနေတယ်တော့မထင်နဲ့တရင်ဖြစ်နေတာဘာဖြစ်လို့လဲရင်ထဲမှာပူးနေတယ်လေရင်ထဲမှာဘာဖြစ်နေအာဘသူစိတ်လဲမေးတော့တိတိမာစိဘာစိတ်လဲဘာဖြစ်လို့ဒီလိုပြင်နေတာလဲဆိုတော့မျက်စိမှာသွားဆူဆူလာခဲ့ပြီနားကလည်းတိတိမာရဲ့အတန်လေးတွေကြားမနေဘူးလား အဲ့လိုကြောင်နေမကပဲနဲ့နားကလည်းကြားတယ်မျက်စိကလည်းမြင်တယ်မြင်တယ်ဆိုတဲ့မြင်စိတ်ရဲ့ကြားစိတ်ရဲ့နှစ်ခုကတခြားစီကိုပို့လိုက်တာလားမနှောဘူးလားဒါဖြင့်ဒီစုဗမာသွားစုတာလေဆိုတော့မနှောမှာသွားခိုက်ညလုံးကနေဖောက်ပြီးတော့ဗမာသွားစိုက်တယ်အဲညလုံးကနေဖောက်ပြီးတော့မနှောမှာသွားစိုက်တယ်နားကနေဖောက်ပြီးတော့မနှောမှာတက်တာအုံးမလားဒါကြောင့်မလို့တအင်းနဲ့ညင်းညူနေတာပေါ့ သုံးလောကထောထားတပ်ပင်ညိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကသိတော်မူမြင်တော်မူတယ်မသိဘူးလားအဲ့ဒီနေမှာပဲကံအားလျော့စွာသံဃာတော်တွေဆွမ်းကပ်ပြီးတဲ့အချိန်ခါမှာပဲသီရိမဟာပြင်းထန်တဲ့ယောဂကြီးတစ်ခုနဲ့သေသလားမသေဘူးလားအဲ့ဒီယဟန်ဆွမ်းကပ်ပြီးတဲ့အချိန်မှာပဲသီရိမသေးပြီဟုတ်လဲမလားညနေပဲလဲရောက်တော့သီရိမအသေးဆုံးနဲ့မသေးရဘူးလားသေလဲသေးကဟိုယဟန်လေးကဒါကိုသူမသိသေးဘူးတင်းကြီးလုံ
ဒီတော့မူမြင်တော်မူတဲ့ဘုရားရှင်ကိုတော်မြတ်ကြီးကဗိမိတာရဘုရင်ကြီးထံအကြောင်းကြားလိုက်တယ်ဘုရားဗိမိတာရဘုရင်ကြီးကလည်းဘုရားလာလျှောက်တယ်အရှင်ဘုရားတဲ့ဇီဝကရဲ့အမိဖြစ်တဲ့သီရိမာသေပြီဖုရားဟုတ်တယ်မလားဇီဝကရဲ့နှမနော်
ตีริมาเตบีพะยาเอ๊ะๆๆตีแลบัวบาทุมละตีမျိုးตีมาบ่ซะดีบ่พะยาเอ้อนั้นเนี่ยปี้ตัวนี่ซะโหยหันหน่อยเจ้าก็พะยาก็ตีတော့มิ้นนี่เด้ดีตีริมาเนี่ยอลองกองนี่ก็อล่วยเด้กูตุ๊กตันตะซะตีนใหญ่ว่าไม่ปิดบาเนี่ยโอ้ต้งเยขันท้าบ่โอ้ဟုတ်တယ်မလားဘယ်နေရထားရလဲต้งเยလောက်ท้าပါဆိုလဲဆိုတော့ကွင်းမြင့်កောင်းကြီးมาပါပြည့်လဲต้งเยထားတာตีริมาอลองกองนี่เนาะ ท่านปีเดชาจะต้องเหยียนเหมี่ยวตอนนี่มาตางาတော့ရှင်မြတ်တယ်နေ့တကောဟာဘုရားရှင်ကိုတော်မြတ်ကြီးကြွားပြီးတော့သွားသလားမသွားဘူးလားအနာရောက်လဲရောက်တော့သီရိမရဲ့ခန္ဓာကိုယ်ကြီးဟာပုတ်ပွားနေပြီပုတ်ပွားနေပြီเนาะအညိုမဲတွေကဘောမနေဘူးလားဟိုတုန်းကရွှေရောင်ဝင်းနေတဲ့အသားရေလေးဟာရွှေရောင်ဝင်းနိုင်သေးလားအညိုရောင်တွေဆွဲသွားပြီဟိုတုန်းကသူ့မျက်နှာလေးကြီးလိုက်ရင်ဘာလဲလမ်းပြေဝင်းလေးနဲ့မတူဘူးလ
yene babi dwa. Eh, emian dwa de zabo, eta jang labi wone ten zada, eh. Ode mula, go a labi wuni ne du la baji ne du ne de la sora jila li, a bogong yi, eh. Eh, boguamani mula. Eh, dane payaje go dami ajine tanga rodi juata, payale yau leya go bimi dada bini go payaga biore mini. Aida tangi ma lebi do mojene kasi kale sama. ตีรีมาโกโลเจนเนี่ยดูดิ1000ปีเฉยไม่ย้วยอยู่ไหนเนี่ยเข้าใจมั้ยล่ะไปแล้วแหละตีรีมาเนี่ยตําบัวโหร้องอ่ะไปแล้วแหละตะนี่1000เนาะหลุไรลุนี่ตะละไม่รู้ล่ะแกไล่เจญญานั้นสรุปมิ้นนี่ก็เลยบิ้มมีตาดาบิ้นนี่ก็เลยต้ายบีแห่ไปแล้วหมอเจนนี่ไม่ขัดปูล่ะตีรีมาโกโลเจนเนี่ยดูเมียชื่อโหลชิยตะทองเปอยู่ไหนเนี่ยไล่เจญญาเลยเนี่ยตะอย่างมาถั่วมั้ยล่ะถั่วลาได้ล่ะตีรีมาเปยพี่โอ ผมมาต้องเนี่ยเหมี่ยวปုတ်ปั่วนี่ไปเสร็จจี้โลกองนี่ล่ะเตียงมาถั่วมั้ยล่ะอูดันเนี่ยตีรีบะบิมิตาดาบิญญีอ่ะพญาเปลี่ยนช่องเตอะရှင်พญาตีรีมาโกตะทองเปอยู่มั้ยหลูมิสิมิญญีดาเพียงแค่เว่ช่อไล่ 950 ไล่เจญญาบะลาเน่แลไล่ไม่เจญญาอูล่ะอ่าตีรีมาโกโลเจนเนี่ยหลูอะตะเปีย 950 ยูเจนเนี่ยตูฤษีเด้ล่ะโหตรงก็ตะนี่ตะทองเป้ลุ่ยแยกหนีจ้ะเดตูฤษีกูบาเพ่กุนน่ะแลสุดแต่คาจ่อเฮ้ๆอัตตุบาอีผิดตัวไปเลยอัตตุบาโกอัตตุบาไดเมียนทวาดล่ะไม่เมียนมุล่ะแกๆๆดาเพ่งเป้แม่หลูไม่ใช่แลอลังฆาเจญญาไล่กว่าอลังฆาโลเจนเนี่ยหลูสิลาอยู่แลไม่เจญญาใกล้เมียนดอแลไม่เจญญาอูล่ะอลังฆาเรามาลาอยู่แลหลูไม่ใช่แลเฉิงกามาเมสวาพะยะศีโกรอเมียจีกาตีฤษีบาเยเบนามายะหันปริตัตติวินยันทะเดเล ยันปริตัตติวินยันท่าปิ่ดะคาจะมาเมสวาพะยะศีโกรอเมียจีกาปัตตะสิกะอกตังเบิ่มมังอรุกายันตมุฏเตยันอาตุรังบะหุเต็งกัปปะยัตตะนัตถิโตวันทิติอสชีโตเจตนาจ้อภิอัตตุบะกถาพะยาฮ้อดะลาบ่ฮ้อกูล่ะจีซันเนี่ยดีอโปกองนี่อ่ะโหตะเฉิงน้องก็ตัปปะตินเตนนี่เลยสุรังก็อมวยนัตตากระเม็ดดิเมกะดิตนะคาดิเนี่ยพุ่งผีปิ่ดอทาดะลาไม่ทาอูล่ะ ดาวหมดหล่นี่ล่ะบ้าตะเกณฑ์นั้นจ้ะดิขันธ์5ขี้อ่ะตะชะเดล่ะอัตตุบาขี้เดล่ะอะดิอัตตุบาขันธ์5ขี้ก็เว้เล่ยามเหมี่ยวเดบะพุเสียก็เนี่ยปิ๊ดแล้วเล่ยามเหมี่ยวสวาถุเป้ถ่าดากันบะพุเสียเลยกันเลนตมะก็ถุเป้ถ่ามันๆมุล่ะเอ้นี่แล้วถุเป้ถ่าเดด้วยจ้องช้อเดแห่ล่ะเดแห่เนี่ยบะพุยกเล้ก็จี้ปิ๊ดแล้วช้อเดล่ะเดโลเปล่านี่จ้ะก็บ่ฮู้กูล่ะ ဒီခန္ဓာကိုယ်ကြီးကြည့်ပြန်တော့အရုကာယံအယိုးပေါင်းကဘယ်လောက်လဲအယိုးတွေရဲ့အကျော်တွေရဲ့ဆစ်ဆက်ပြီးတော့သားတွေကိုဖွဲ့စည်းထားတာနော်ဒီခန္ဓာကိုယ်ကြီးကြည့်ပြန်တဲ့အခါကျတော့မသရေယွန်စပွဲတိဟုသောဒွါရာကိုပေါက်ကနေပြီးတော့မသရေယွန်စပွဲတိကြပြီးတော့နေသလားမနေဘူးလားခြေသားတို့ဟောဒီခန္ဓာအတုပခန္ဓာကိုယ်ကြီးကတည်မြဲတဲ့သဘောမရှိဘူးကွပြည့်စည်တတ်တဲ့သဘောရှိတဲ့ပုပ်ပွားတဲ့သဘော
ကျောင်းပြုပြင်လို့ဖြစ်တဲ့ယဟန်တော်လေးလဲပါလာသလားမလာဘူးလားအဲ့ဒီကြမှာတိရိမာရဲ့အလှရှာကြီးလဲကြီးကိုတွေ့သေးလားတခြားလားအတုပါကြီးလားအတုပါရောအတုပါလို့မြင်လဲမြင်ကောမြတ်စွာဘုရားရှင်ကိုတော်မြင်ကြီးကထောယဟန်တော်လေးရဲ့ခန္ဓာကိုဉာဏ်ပြန်စိုက်ဉာဏ်ပို့ရလေဘယ်ပြန်ပို့ရမလဲခန္ဓာကိုဉာဏ်ပြန်ပို့ကိုယ်ကတိရိမာရဲ့အတုပါကိုမြင်နေတာနော်တိရိမာရဲ့ပါလေ เออตีริมาเยอตุบะณีดูเวขันธายะละเดปกโกไรปกโกไรหาตะชาละอตุบะหลาอตุบะโกเมอองเบโกญัญใส่อะเมขันธาโกญัญใส่แลใส่ยอกูผิดเห็นกูเฉเฉิงจิไม่ရှိတော့ดาโกตีบากูตีอ่ะไม่ရှိတော့กูเมเซญเซโกจิเปลี่ยนတော့แลบาแลไม่ရှိတော့กูนานะคองละยาโกใส่ดีแลจิเปลี่ยนတော့บาแลไม่ရှိတော့กูจิแลชื่อชื่อดีล่ะ
ไม่ใช่เราทำดีสร้างเรื่องไม่ใช่เราลาชีพีมาไม่ใช่เราไปดูเรื่องสิ่งเหล่านั้นเลยส่วนใหญ่จงเดียร์ดีพิมพ์สิมาลูกพี่บอกลาเดียร์ดีลีถ้าเป็นข้าราชการดีไอ้นี่เป็นข้าราชการดีพี่บอกลาจะได้กันแต่ชาเดล่ะในสารเดล่ะเปลี่ยนวาระกันเล็กน่ะบาเล็กน่ะเลยในสารเล็กน่ะตีละกันแต่ชาละเงียนละแกจะก็ไม่ใช่ผัวเมียเปลี่ยนเนี่ยข้าจะเราพิจารณาดีแต่ชาละเปลี่ยนตัวผู้ละ เพียงเพียงเพียงเงี้ยงูนี่จะมันเองบุล่ะแต่เอามาลุตุขันละดุขันละดูการเบลุตีละกันจะชาเรลานี่เนี่ยละที่ขันละก็ดุขันเล็กขันละอันนี้จะดุขันพี่นี่มาเรื่อยๆที่ขันละจีก็ไม่พี่มาเนี่ยลุตั้งใจยาเอล่ะไม่พี่มาเนี่ยลุต้องมันยี่ยาเอล่ะแต่เป็นอันดาละอันนั้นดาอันนั้นดาเบลุตีไรดากันเลยจะชาเรลานี่ละตุ้มยังขันละตุ้มยังขันละก็ขันละละพวกว่าเชื่อมามีนี่ละกันอัตุบะขันละก็ตีดีมาเยอะอัตุบะ ประตูอัตุบะก็เนี่ยก็ขันอะไรเนี่ยเลยเลยอะไรก็ประตูอัตุบะเมียนตัวเลยเอ้ก็อัตุบะก็มีเลยมีเลยมีก็ที่ขันอะไรบ่มาตัวดัดแต่ไม่ได้ใส่ชีเดล่ะแต่นามตีบุลาบยาแต่ช่างมีลูกละอัตุบะขันอะไรเลยเอริอัตุบะขันอะไรก็บาดิสซามีนี่ได้ที่ยังก็บาดิสซาอัตุบะขันอะไรบ่มาตัวดัดแต่ไม่นี่ได้สุดแต่นางก็บาดิสซา ตมุริยาเดชะมาตีบุญนะเอริตมุริยาเดชะตีเลยดีกว่าน้องขันนาลาดีละน้องขันนาก็เป็นขันนาเลยสุดโดนสันนาขันนาลีตัวยาจาขันนาเขาเดี๋ยวมุลาสันนาขันนาโยจีลาดีละเอ้น้องขันนามาลาโรนากับบาดิสซาเดชะลีบาลเลยส่งเลยส่งออกกุตันนามาสันนาลาสิโดนสันนาสิตัวยาจาสิเดชุดละมันโชกุลาเอริโดนสันนาสันนาลาตัวยาจาเลยมโหเลยมโหก็เอริจะมาบาปเลยมโยจีสุยีพิจารณา เขาเดี๋ยวมุลาเอ้มโยจีสุยีพิจารณาดาลีพยัญชนะกรรมยาจีเกิดตัวนาฬิยาตุโรเซนุเนตนั่นเองมันเองบุญนะเอริยังฮันดอลีพยัญชนะกรรมยาจีเอชิมออกมาเป็นเลยอัตุมากรรมฐานเสียงยังต้องได้ด้วยจังตัวดาบันบาปเลยเอริตัวดาบันฮันจะช้าจังตัวดาบันพิโตยาวดาลาเลขนาญญังกาลาเลขนาญญังกาลีเตเซนเตตานอเลขนาญญังกาลีเตสัญญังกิจสัญญังกันดานญังสุรัญญังเซนต้องเซนเตปีโรตช้าพิลานะตัวดาบันจีละ เอ้ยเอริยังฮันนอลิกเกตุดีเด็กอาตมาดูเลยบ่ได้บังยี่เดียพี่นั่งยาบาซิลสันนับอยู่เองเนี่ยแกเชิงซีบีตาดูตัวหนึ่งก็